မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးမှာကတော့ MPD မြန်မာရဲ့ tools များထဲမှာ welding machine ပဲဖြစ်ပါတယ်ခင်ဗျာ MPD welding machine မှာဆိုလို့ရှိရင်တော့ရွေးချယ်စရာ140 ampere 160 ampere 200 ampere ဆိုပြီး3မျိုးကိုရွေးချယ်ဝယ်ယူနိုင်မှာပဲဖြစ်ပါတယ်ခင်ဗျာ MPD welding machine ဟာဆိုလို့ရှိရင်ကြက်လက်ခံတော့ကိုယ်တည်းပြဖွဲ့စည်းထားတာကြောင့်အလွယ်တကူတည်ဆောင်နိုင်ပြီးတော့မိသားစုနဲ့ professional personal user ရဲ့အတွက်အလုံးကိုတင့်တော်တဲ့စက်လေးတစ်ခုဖြစ်ပါတယ်ဒီဆက်ကလေးအားဆိုလို့ရှိရင်တော့ professional welding set ဖြစ်ပြီးတော့ IGBT နည်းပညာဖြင့်ထုတ်လုပ်ထားတာပဲဖြစ်ပါတယ်ခင်ဗျာ490 UFC capacitor 3ခုနဲ့ high performance IGBT ချစ်ပြားများပါဝင်ပါတယ် digital meter ပါဝင်လို့ welding set ကိုအသုံးပြုနေချိန်မှာ output current ထွက်နှုန်းကိုပြတ်သားနေမှာပဲဖြစ်ပါတယ်ခင်ဗျာ output ထွက်နှုန်းမှာချောချောမွေ့မွေ့ဖြစ်တာမလို့ welding effect ကိုပို့ပြီးတော့ကောင်းစေပါတယ်ဘို့အားအများအပြားသုံးခြင်းကြောင့်ဖြစ်ပေါ်တတော်အပူလွန်ကဲခြင်းဝင်ပြီးခြင်းမတည်ငြိမ်မှုများကိုလည်းမဖြစ်စေရန်အတွက်အားကောင်းသောပန်ငါလက်သံများပါရှိပါတယ်ခင်ဗျာယခုဖော်ပြပါ MPD welding machine sets များကိုဆက်သွယ်မှာယူလိုပါကဖုန်း39 252 5553တို့လည်းဆက်သွယ်မှာယူနိုင်ပြီးတော့လူကိုယ်တိုင်လာရောက်ကြည့်ရှုလိုတဲ့ customer တွေအတွက်လည်းအမှတ်116ကားကြီးအုတ်ချင်းပူရာရုံလန်လှိုင်မြို့နယ်တို့လည်းလာရောက်ကြည့်ရှုဝယ်ယူအားပေးနိုင်ပါပြီခင်ဗျာ